Okay, TBH တပ်ဆန်နေကြိုးပါတယ်ကျွန်တော်ဒီနေ့review လုပ်ပေးမယ် product လေးကတော်တော်လေးစိတ်ဝင်စားဖို့ကောင်းတဲ့ product ပါအစ်စ်တော့မဟုတ်တော့ပေမဲ့အများကြီးတိုးတက်မှုတွေရှိတယ်တစ်ချိန်တည်းမှာပဲ imperfection တွေလည်းရှိနေသေးတယ် device တစ်ခုပါSamsung Galaxy Z Fold 2ရဲ့ review ကိုကျွန်တော်ကြောင်ရလေးပြင်ကြည့်လိုက်အောင် Oppo Reno 4ဟာကင်မရာဦးစားပေးထားတာဖြစ်လို့ AI Color Portrait, Night Flare Portrait, 960fps Smart Slow Motion Video Mode ပါဝင်တယ်လို့အမြန်အသွင်းနိုင်မှုအတွက် 30W VOOC Flash Charge 4.0 ကိုလည်းထည့်ပေးထားတယ်နေမိုက်ညချော Oppo Reno 4တခုကျွန်တော်disclaimer အနေနဲ့ပြောပြထားချင်တာကကျွန်တော်တို့ဒီ Samsung Galaxy Z Fold 2ကို review လို့နာမည်တက်တယ်ဆိုပေမဲ့ကျွန်တော်တို့စမ်းသုံးဖို့အတွက်အချိန်3ရက်ပဲရလိုက်တယ်ပြီးတော့ဒီ unit ဒီ pre-production unit retail unit မဟုတ်ဘူးဆိုတော့ကျွန်တော်တို့ကြုံရတဲ့ bug တွေဘာတွေညာတွေကတကယ် retail unit မှာတော့ဖြစ်ချင်မှာတော့ဖြစ်လိမ့်မယ်ကျွန်တော်တို့ကတော့ကျွန်တော်တို့မြင်ရတဲ့အတိုင်းကိုပဲပြောပြလိုက်တာပါ Okay ပထမဆုံးအနေနဲ့ကျွန်တော်တို့တိုးတက်မှုလေးတွေအရင်စပြောကြရအောင်လား Samsung Galaxy Z Fold ဆိုပြီးတော့ကျွန်တော်လွန်ခဲ့တဲ့တစ်နှစ်ကျော်ကျော်လောက်ကနေပြီးတော့စားပြီးတော့မိတ်ဆက်တယ်အဲ့တုန်းကပြောရမယ်ဆိုတော်တော်ကို Samsung ဒုက္ခရောက်ခဲ့တဲ့ခေတ်တွေလို့ပြောရမယ်အဲ့ဒါလည်းတင်မင်ရည်ရွယ်ပြီးတော့အဲ့လိုဒုက္ခရောက်ခံခဲ့တာလို့တော့ဒီ Z Fold 2ကိုရောက်တဲ့အချိန်မှာမြင်လာတယ်နည်းနည်းရှင်းပြမယ်ပေါ့နော် Samsung က Galaxy 4 Original Version ကိုစမရောင်းခင် YouTuber တွေလက်ထဲကိုပေးလိုက်တဲ့အချိန်မျိုးမှာပေါ့နော်ဒီ screen ပြဿနာတွေ reliability issue တွေအများကြီးကြုံခဲ့ရတယ်ဆိုတော့သူတို့ကဒီ Galaxy 4ကို customer တွေလက်ထဲကိုမရောက်ခင်မှာသူက pre-order တွေပါလေရှိတယ်ဆိုလို့ရှိရင်လည်းအဲ့ဒါတွေကို postpone နေလုပ်ပြီးတော့အရင် fix ခဲ့ရတယ်ပေါ့နော်တချို့ဆိုင်တွေဆိုလို့ရှိရင် pre-order ကကြာလုံးလို့မဆောက်နိုင်လုံးလို့ refund အောင်ပြန်ပေးခဲ့ရတဲ့အနေအထားမျိုးတွေရှိတယ်တကယ်တမ်းကအဲ့ဒီကိစ္စကအရင်ကြီးတော့လည်းမထူးဆန်းဘူးဗျ form factor အစ်စ်တစ်ခုအနေနဲ့စပြီးတော့ချပြလိုက်တဲ့ pioneer တယောက်အနေနဲ့ဒီလိုအခက်အခဲတွေကြုံရတာကဒါထုံးစံလို့တော့ပြောလို့ရပါတယ် 410 က imperfection တွေဖြစ်ခဲ့တာလည်းထုံးစံပဲ 42 မှာ imperfection တွေဆက်ရှိနေသေးတာလည်းထုံးစံပဲဒါပေမဲ့ထုံးစံမဟုတ်တာသူတို့ရဲ့တိုးတက်လာမှုကြီးပါ Galaxy 41မှာတော့က build quality ကပြောရမယ်ဆိုလို့ရှိရင်ဈေးကြီးမှန်းတော့တည်တာလေ။ဘာလို့လဲဆိုတော့ပုံမှန်မြင်နေရပုံစံမဟုတ်ဘဲနဲ့ cool looking ဖြစ်တဲ့ form factor ကြီးကြောင့်ပေါ့နော်။ဒါပေမဲ့တကယ် material သုံးထားတဲ့ဟာတွေတို့ဘယ်လိုပြောမလဲ။ polishing touch လေးတွေကအကောင်းစားလို့မခံစားရဘူး။ Galaxy Z Fold 2မှာကျတော့တခြားစီဖြစ်သွားပြီ။သုံးထားတဲ့ material တွေလက်ထဲမှာကင်ကြီးလိုက်တာနေတဲ့အများကြီးပိုကောင်းတဲ့ foam တလုံးအများကြီးပို refine ဖြစ်တဲ့ foam တလုံးဆိုတာတည်ကြတယ်။ဒီဘောင်းလေးမှာတုံးထားတဲ့ brush aluminum look လေးတွေအစဒီအနောက်ဘက်ကတုံးထားတဲ့ material လေးတွေအစဒီနောက်ဘက်က material ဆိုလို့ရှိရင်ဒါ Note 20 Ultra မှာတုံးထားတဲ့အတိုင်းပဲအရောင်ကလည်းအဲ့ဒီအရောင်ပဲ camera band ပုံစံတွေပါညာအစသူတို့ consistent ဖြစ်လာပြီပြီးတော့ဒီ41မှာတော့ငါရှိခဲ့တဲ့အရှိဘက်က screen လေးလက်မှကျော် PC ညောက်တော့လေးရနေပြီးတော့အခု 6.2 လက်မှ primary လို့ခေါ်မှာ secondary လို့ခေါ်မှာဒီ screen ကို cover screen လို့ပြောရင်ပုံမှန်ပါတယ်အဲ့ဒီနေတာတစ်ခုဖြစ်လာပြီဆိုကာဗာစကရင်အကြောင်းကိုအရင်စပြောမယ်ကာဗာစကရင်က 6.2 inches ရှိတယ် 1080p OLED သူ့ aspect ratio က 25:9 ရှိတယ်ဆိုတော့ကျွန်တော်တို့ဒီဖုန်းကိုမဖွင့်မဲနဲ့ folded အနေအထားနဲ့ပဲသုံးမယ်ဆိုလို့ရှိရင် compact ဖုန်းတစ်လုံးလိုမျိုးခံစားရတယ်ဒါပေမဲ့ compact ကတော့ဖြစ်မနေဘူးပေါ့နော်ဒီတိုင်းကြည့်မယ်ဆိုလို့ရှိရင်အထူးကြီးကလည်းအကြီးကြီးပဲ weight ကလည်း 282g လောက်ရှိတယ်ဆိုတော့ဘယ်နည်းနဲ့မှတော့ compact ဖုန်းတော့မဟုတ်ဘူးဒါပေမဲ့ reachability အရစဉ်းစားမယ်ဆိုရင် compact ဖုန်းလို့ပြောလို့ရတယ် screen ရဲ့အပေါ်ဆုံးကိုလည်းလက်ကအေးဆေးမိတယ်အောက်ကိုလည်းအေးဆေးမိတယ်ဘေးပညာကတော့ပြောမနေနဲ့တော်တော်လေးကို narrow ဖြစ်တဲ့အတွက် reachability တော်တော်ကောင်းတယ် screen size ကသေးရဆိုပေမဲ့ဒီ cover screen မှာကျွန်တော်တို့ typing လုပ်ရတာဖြစ်နိုင်တယ်ဆိုတဲ့အနေအထားတစ်ခုရောက်လာပြီ 41 မှာတော့က typing ရိုက်ဖို့ကမစင်စားလီနေပဲ folding phone တစ်လုံးအနေနဲ့ဒီ cover screen ကဒီလောက်ထိကြီးသွားတာဒီလောက်ထိ usable ဖြစ်သွားတာဒီ phone တစ်လုံးကိုသုံးတဲ့ behavior လုံးဝအပြောင်းအလဲဖြစ်သွားစေနိုင်တယ်ဆိုလိုချင်တာက4မှာတော့အချိန်တော်တော်များများ 90-95% မှာကောင်းကောင်းသုံးနေတယ်ဆိုလို့ရှိရင်ဖွင့်ပြီးတော့သုံးမှရမယ် second generation ဒီကောက်မှာကျတော့အရှိ screen ကတော်တော်လေးသုံးလို့အဆင်ပြေနေပြီဖြစ်တဲ့အတွက်အချိန်တိုင်းမှာဖွင့်ပြီးတော့သုံးနေရလိုချင်မှလိုတော့မယ် 80% လောက်မှာပဲဖွင့်စရာလိုတော့မယ် 70% လောက်မှာပဲဖွင့်စရာလိုတော့မယ် satisfaction experience ကအများကြီးကွာသွားလိမ့်မယ်ထားပါတော့ကျွန်တော်ကအားမရတော့ဘူးနော်ဖွင့်သုံးတော့မယ်ဖွင့်လိုက်ပြီအထက် screen အကြောင်းပြောမယ်သူ့ရဲ့အထက် screen က12ရဲ့နီးပါးလုံးဝ square shape နီးပါးကိုဖြစ်တယ်ဆိုလိုချင်တာ aspect ratio က 1:1 နီးပါးဖြစ်တယ်အရင် 4 မှာတော့ရှိခဲ့တဲ့ဒီ down bump မှာ camera array ကြီးတွေလေ
အဲ့ဒါကြီးဒီမရှိတော့ဘဲနဲ့ပန်ရှိုးတစ်ခုတည်းအနေနဲ့ပဲရှိတော့မယ်ဆိုတော့ screen real estate ကအများကြီးပိုကြီးလာတယ်ဆိုတော့ဒီလိုမျိုး unfolded လုပ်လိုက်တဲ့အနေအထားမှာသူ့ရဲ့ screen size ကိုဘယ်နေရာမှာကောင်းကောင်းအသုံးချလို့ရနိုင်လဲကျွန်တော်အနေနဲ့တော့ Facebook news feed မှာအစဒီ screen ကတော်တော်အလုပ်ဖြစ်တယ်ဒါပေမဲ့တော့ကျွန်တော်တို့ news feed ကိုပို့နေရင်လည်း video တွေပါတက်လာပြီဆိုလို့ရှိရင်သူက square ဖြစ်တဲ့အတွက် description နေပြီးတော့ဒီ channel တွေကိုလည်းကောင်းကောင်းမြင်ရတယ်ဗီဒီယိုကိုလည်းအကြီးအနည်းမြင်ရတယ်ကျွန်တော်ပုံမှန်ဖုန်းတစ်လုံးမှာ portrait mode ကနေ landscape mode ကိုလှည့်လိုက်တော့မှရနိုင်မဲ့ screen size မျိုးကိုဒီကောက်မှာဘာမှမလှည့်ဘဲနဲ့သုံးလို့ရတယ် best of both world ပေါ့နော် vertical real estate လည်းမြန်မြန်ရတယ် horizontal real estate လည်းမြန်မြန်ရတယ်ဒါပေမဲ့ဘယ်နေရာတွေမှာအရင်ကြီးမကောင်းဘူးလဲဆိုတော့ရုပ်ရှင်ကြည့်မယ်ဗီဒီယိုကြည့်မယ်ထားပါတော့ YouTube ဗီဒီယိုလေးကြည့်မယ်ကျွန်တော်ပုံမှန် 16:9 ratio ရှိတဲ့ content တစ်ခုကိုကြည့်မယ်ဆိုလို့ရှိရင် portrait mode နဲ့ကြည့်မယ်ဆိုလည်းအပြည့်မမြင်ရဘူး landscape mode နဲ့ကြည့်မယ်ဆိုလည်းအပြည့်မမြင်ရဘူးပိုနေတဲ့နေရာတွေကိုကျွန်တော်တို့ဘယ်နေရာတွေမှာအသုံးချလို့ရနိုင်မလဲအဲ့လိုစဉ်းစားကြည့်လိုက်တဲ့အချိန်မှာကျွန်တော်တို့ multitasking ဆိုတဲ့ဟာလေးပါလာတယ် okay ထားပါတော့ကျွန်တော်တို့က landscape mode ကိုပြောင်းလိုက်တယ်ပြောလို့ရှိရင် multitask ဘာကိုခေါ်လိုက်တယ် Facebook သုံးမယ်ပေါ့နော် Facebook ကို drag and drop လုပ်ပြီးတော့ထားလိုက်မယ်ဆိုလို့ရှိရင်အဲဒီလိုနေရာမျိုးမှာတော်တော်လေးအသုံးဝင်သွားတယ်အပေါ်မှာ video အောက်မှာ Facebook news feed ဒါမှမဟုတ် browser စသင်းလိုက်တယ်ဗျာနှစ်ခုကိုတစ်ပြိုင်တည်းသုံးမယ်ဆိုလို့ရှိရင်ဒါလေးအဆင်ပြေတယ်ပြီးတော့သုံးရတဲ့ experience ကလည်းတော်တော်လေးကိုတော်လေးကို seamless ဖြစ်နေပြီဟိုမှာထားပါတော့ကျွန်တော် YouTube မှာ video တစ်ခုကြည့်နေတယ်အဲ့ဒီ video ကြည့်နေရင်းနဲ့ follow လိုက်တယ်ရှေ့မှာ set run နေတယ်တော်တော်လေး seamless ဖြစ်တယ်ဒါပေမဲ့တခုတော့ရှိတယ်အဲ့လိုမျိုး set run ဖို့ဘယ် app တွေမှာတော့အဲ့လိုမျိုး continuous play လို့ရမယ်ဆိုတဲ့ဟာကိုကိုက setting ထဲမှာတွားဖွင့်ပေးထားရတယ်မဖွင့်ပေးထားဘူးဆိုလို့ရှိရင်ကိုကသုံးနေရင်းနဲ့ screen ကိုပိတ်လိုက်ရင်power button နှိပ်လိုက်တဲ့လိုမျိုးပဲ screen ကပိတ်ပြီးသားကြီးဖြစ်သွားလိမ့်မယ်။ဒါပေမဲ့ multitasking မှာပြောစရာနောက်ထပ်နှစ်ခုရှိသေးတယ်။အခုကျွန်တော်လုပ်လိုက်တဲ့လိုမျိုး split screen လောက်တာမျိုးကို app တိုင်းက support မလုပ်ဘူး။ဥပမာအားဖြင့် Instagram ဆိုရင် support မလုပ်ဘူး။အဲ့ support မလုပ်တာက Samsung ကပဲ support မပေးတာလား။ဒါမှမဟုတ် app developer ကိုယ်တိုင်ကော support မပေးတာလားတော့ဝင်လင်းဆုံးဝင်ခံရရင်ဖြေရှာမသိဘူး။ဒါပေမဲ့မရတာပဲသိတယ်ဗျာ။ user တယောက်အနေနဲ့မရဘူး။မရတော့ဘာဖြစ်လဲမကောင်းဘူးပေါ့။ပြီးတော့ကျွန်တော်တို့က multitasking လုပ်တယ်ဆိုတာ drag and drop တွေပို့အဆင်ပြေခြင်းလို့ screen တစ်ခုကနေတစ်ခုကိုအဲ့လိုကြီးဟို multitask view ကို recent app view ကိုခေါ်ပြီးတော့မလုပ်ချင်လို့ကျွန်တော်တို့က multitask လုပ်တာလည်းပါတယ်ဆက်ဒီနေရာမှာပုံမဲ့ဖြစ်ဖြစ်စာပဲဖြစ်ဖြစ်ပေါ့နော်တခြားသော content တစ်ခုခုပဲဖြစ်ဖြစ် drag and drop လုပ်တော့မယ်ဆိုရင် Samsung ရဲ့ app ecosystem တွေထဲမှာဆိုရင်တော့အလုပ်ဖြစ်တယ်ဆိုပေမဲ့နေရာတိုင်းမှာအလုပ်မဖြစ်ဘူးအဲ့ဒါကြီးကတိတ်သဘောကျဖို့မကောင်းဘူး seamless မဖြစ်ဘူး multitask လုပ်ရတယ်ဆိုတော့နှစ်တာတာတဝက်လောက်ပြတ်တယ်ပြီးတော့ multitasking မှာကျွန်တော်တို့ bug တွေတော်တော်များများရှိတယ်အခုကျွန်တော်တို့ဒီကျွန်တော်ဖုန်းနဲ့ပဲအမြန်လေးရိုက်လိုက်တဲ့ moment လေးကိုကြည့်ကြည့်ပါနော်ဒီနေရာမှာဆိုရင်ကျွန်တော် Instagram ကို split screen view မှာခေါ်ဖို့အတွက်စူးစမ်းလိုက်တယ်ကောက်ထည့်လိုက်တယ် split screen view မရသွားဘူးဒါပေမဲ့အခုလိုမျိုးကြီးကြံခဲ့တယ် recent app တွေဘာတွေပါခေါ်လို့မရတော့ဘူးကျွန်တော် reset ပါပြန်ချရတဲ့အနေအထားမျိုးတွေဒီဖြစ်တယ်ဒါမျိုးကခဏခဏကိုဖြစ်တယ်ဆိုတော့ reliable မဖြစ်တဲ့အခါမှာအဲ့ဒါကိုဘယ်လိုအားကိုးရမလဲပေါ့နော်အဲ့ဒါလေးမေးခွန်းထုတ်စရာရှိတယ်။ဒါတွေက software fix တွေနေတော့ဒါပြင်လို့ရတယ်။ဒါပေမဲ့မဖြစ်သင့်ဘူးတော့မြင်တယ်။ပြီးတော့မဖြစ်သင့်ဘူးလို့တော့မြင်တဲ့တစ်ချက်ကသူ့ရဲ့ fingerprint scanner folding phone ဖြစ်နေလို့ under screen display fingerprint ပါတာမှာပါတာစိတ်မဝင်စားဘူး။ side mounted fingerprint လေးကိုသဘောကျတယ်။ဒါ make sense အဖြစ်ဆုံးလို့မြင်တယ်။ဒါပေမဲ့သူ့ရဲ့ side mounted fingerprint ကဘာဖြစ်လို့အချိန်တိုင်းအလုပ်မလုပ်တာလဲ။ဘာဖြစ်လို့ accurate မဖြစ်တာလဲ။အဲ့ဒါကိုတိတ်ပြီးတော့ခန်းစားကြည့်လို့မရဘူး။သိန်း30ဝန်းကျင်ပေးရမယ့် device တစ်ခုမှာfingerprint อ่ะပြဿနာရှိနေတယ်ဆိုတော့နည်းနည်းရှင်းဖို့ကောင်းတယ် Samsung อ่ะသူအားနေတဲ့နေရာမှာတွေသာအားနေတာပေါ့နော်အားတာတဲ့နေရာတွေမှာတော့တော်တော်အားတာတယ်ဥပမာအဖြစ်အရှိ screen ရောပြီးတော့ဒီအထက်က screen အကြီးရောနှစ်ခုစလုံးကကျွန်တော်တို့တော်တော်လေး impress ဖြစ်စေတယ်အထူးသဖြင့် impressive ဖြစ်ဖို့အကောင်းဆုံးအချက်ကအထက်ကဒီ 7. point something inch screen ကြီးက 120Hz display ဖြစ်သွားပြီအဲ့ဒါကဒီ Galaxy Z Fold 2ကိုတုံးတဲ့နေရာမှာသူ့ကိုမြင်တဲ့အမြင်ကလုံးဝပြောင်းသွားစေတယ် Samsung Galaxy 4မှာတော့သူက research and development တွေအကြ ాయి လုပ်ခဲ့ရတဲ့အတွက်သူတို့ထွက်လာတဲ့အချိန်မှာသူတို့ရဲ့ hardware တွေက date out ပြီးသားတွေဖြစ်နေတယ်ဥပမာအဖြစ် Snapdragon 855 Plus နဲ့မဟုတ်နေဘဲနဲ့ Snapdragon 855နဲ့ဖြစ်နေတာမျိုးသူတို့ရဲ့ S20 Ultra lineup မှာ 120Hz တွေပါနေစပါနေပြီမဲ့ YoYo 4မှာမပါခဲ့တာမျိုးအဲ့လိုမျိုး lag behind ဖြစ်နေတဲ့ဟာမျိုးလေးတွေရှိခဲ့တယ်ဒီကောက်မှာအဲ့လိုမျိုးတော်တော်နေသွားပြီတကဘာလုံးမှာ Snapdragon 865 Plus နဲ့လာတယ်မြန်မာနိုင်ငံမှုလို့ဘယ်နိုင်ငံမှုလို့ဒီနိုင်ငံမှုလို့ဆိုပြီးတော့ Exynos version တွေမရှိတော့ဘူး low volume ပဲထုတ်တာဖြစ်တဲ့အတွက်တကဘာလုံးကိုသူက version တမျိုးတည်းအနေနဲ့ပဲထုတ်ပေးတယ်။အဲဒါလည်းမှိုက်တယ်။ So Snapdragon 865 Plus ဖြစ်သွားတဲ့အတွက်သူ benefit ဖြစ်သွားတာတွေအများကြီးပဲ။ပထမတစ်ချက်က performance
လုံးဝ top of the line အခုအချိန်မှာရှိနေပြီးသား top of the line Android phone တွေအကုန်လုံးနဲ့တန်းတူလိုက်နိုင်တယ် lag behind ရှိနေတာမျိုးမရှိဘူး screen ကလည်း refresh rate ကောင်းကောင်း brightness ကောင်းကောင်းနဲ့အမီလိုက်နိုင်တယ် battery life မှာလည်း Exynos တွေမှာလိုမျိုးနည်းနည်းခက်ညံ့ညံ့ battery life တွေနဲ့မဟုတ်ဘဲနဲ့တော်တော်လေးကောင်းတဲ့ battery life ကိုပေးနိုင်တယ်နောက်ဆုံးမြာဓာတ်ပုံရိုက်ရင်တောင်မှ Snapdragon နဲ့ရိုက်လိုက်တဲ့ဓာတ်ပုံတွေကပိုကောင်းတယ်ဗျာ sensor 2နေရင်တောင်မှဒါပေမဲ့Galaxy Z Fold 2မှာတော့သူ့ရဲ့ကင်မရာတွေက top of the line ကင်မရာတွေမဟုတ်ဘူးဒီနေရာမှာနေရာအခက်အခဲရှိရလို့ကျွန်တော်မြင်တယ်ဆိုတော့သူတို့အကောင်းဆုံးနဲ့အမှိုက်ဆုံးဆိုတော့ထည့်မပေးထားနိုင်ဘူးဒါပေမဲ့ main camera quality ကတော့အရင်ကွာတယ်လို့မမြင်ဘူး Note 20 Ultra ကိုအမှီလိုက်နိုင်တယ်လို့မြင်တယ်ကင်မရာနဲ့ပတ်သက်လို့ပေါ့နော်သူ့မှာအထက်မှာ 10 megapixel selfie camera လေးပါတယ်ဒါပေမဲ့အဲ့ဒါကိုသုံးဖို့လိုတယ်လို့မမြင်ဘူးကျွန်တော်တို့ camera app တွေကိုဝင်လိုက်တယ်ကျွန်တော်တို့ rear camera မောက်ကိုပြောင်းထားတယ်ပေါ့နော်နောက်ဖက်ကကင်မရာမောက်ကိုပြောင်းထားတယ်အဲ့ဒါမှမဘယ်ဘက်အပေါ်ထောင်းကဟာလေးကိုနှိပ်လိုက်လို့ရှိရင် cover screen preview ရတယ်ဆိုတော့ဒီလိုမျိုးလေးဖြစ်နေမှာပေါ့ရိုက်မယ်ဆိုလို့ရှိရင်ကိုကိုကိုဒီလိုလေးချိန် over expose ဖြစ်လူလေးရိုက်ပြီးပါပါပြီဆိုတော့ရိုက်တဲ့နေရာမှာတော့နည်းနည်းတော့ဥရွံတော့နိုင်တယ်ဒါပေမဲ့အထက်က10 megapixel နဲ့ရိုက်တာဆက်ဆိုင်တော့အများကြီးပိုကောင်းနေမယ်ဒါပေမဲ့တခုသတိထားမိလားမသိဘူးဒီပုံမှာကျွန်တော်မျက်နှာကြီးအရန်လင်းနေတယ်တကယ်တမ်းကတက်နှိပ်လိုက်တာနဲ့ exposure လည်းမှန်သွားရမယ် focus လည်းဝင်သွားရမယ်ဒါဒီကောင်ကတော့အနောက်မှာ preview ပဲပြပေးတာဖြစ်တဲ့အတွက်အဲ့ဒီ functionality တွေတော့သုံးလို့မရဘူးအဲ့လိုမျိုးပေါ့နော်လုတ်ပေးနိုင်ပေမဲ့ software limitation ကြောင့်မလုတ်ပေးသေးတဲ့ကိစ္စမျိုးတွေရှိနေသေးတယ်အဲ့ကြောင့် perfect မဖြစ်သေးဘူးလို့ဆိုလိုချင်တာတော်တော်လေးကို perfect ဖြစ်လာတာဘာလဲဆိုတော့သူ့ရဲ့ folding mechanism ညသူ့ရဲ့ folding mechanism ကလုံးဝအကောင်းစား hinge နဲ့ဖြစ်သွားပြီဆိုတော့တော်တော်လေးကိုလက်ခံလာပြီအရင် fold တော့ကလိုမျိုးအဖွင့်ရဲ့အပိတ်ရဲ့နှစ်မျိုးပဲရတာမဟုတ်တော့ဘူးအဲကျွန်တော်တို့ Z flip မှာစတွေ့ခဲ့ရတဲ့ flex mode ပေါ့နော်ဒီ mode နဲ့ထားလို့ရတယ်ကိုကဘယ်နေရာမှာထားမလဲကိုပါတော့ကိုကျိတ်သလိုချိန်ကြီးထားလို့ရတယ်ပိတ်လိုက်ပြီဆိုရင်လည်းတော်တော်လေး satisfying ဖြစ်တယ်ဖုန်းကထက်အများကြီးပိုကောင်းပါတယ်ပြီးတော့ဖုန်းကထက်အများကြီးပိုကောင်းတယ်နောက်တစ်ချက်ကသူ့ရဲ့ display ပေါ့နော်အဲ့ display ကလည်းအရင်ကြီးမပြော့တော့ဘူးလို့ခံစားရတယ်ကျွန်တော်တို့ပုံမှန်41မှာတော့ကဆိုလို့ရှိရင်ဒီတိုင်းကြည့်လိုက်လို့ရှိရင်ကိုယ်တွေသုံးထားတဲ့ဒီ black ကဒီလက်သေးရလေးတွေခြိုက်ဝင်သွားတာဒီပါလေးရစားအသေးစိတ်လေးတွေအစားမြင်နေရတယ်အခုဒီမှာအရင်ကြီးတော့မပြော့တော့ဘူးလို့မြင်တယ်ပုံမှန်ကျွန်တော်တို့ smartphone တစ်လုံးလောက်တော့မဟုတ်သေးဘူးဆိုပေမဲ့တော်တော်လေးတော့မာလာပြီscreen ကိုကင်ရတာပျော့စီပျော့စီ plastic ကြီးကိုကင်ရတယ်ဆိုခံစားချက်မျိုးတော့မပြီးတော့ဘူးဒီနေရာမှာ glass လားဆိုတော့ ultra thin glass ဟုတ်တယ်ပပလေးကျန်တော့ plastic ပေါ့နော်ပြီးတော့ဖုံးနေသေးတယ်မဝင်အောင်လို့သူတို့ cover up လုပ်ပေးထားတာလေးတွေတော်တော်မိုက်တယ်ဒါပေမဲ့တိထားဖို့တခုကဒီဖုန်းက IP68 resistant တော့မဟုတ်ပါဘူးပြီးတော့ battery life အကြောင်းလေးနည်းနည်းပြောချင်တယ်ဒီကောင်က Galaxy 405ထက်100 mAh ကျော်ပဲပိုများလာတာဒါပေမဲ့အထက်မှာ 120Hz screen နဲ့ဖြစ်သွားပြီပြီးတော့ overclockedSnapdragon A75 Plus နဲ့ဖြစ်နေပြီဆိုတော့ battery life ကတိတ်ကောင်းမှမဟုတ်ဘူးလို့ခံစားရအောင်ခံစားရနိုင်တယ်ဒါပေမဲ့ထူးဆန်းတာနဲ့ပဲ battery life ကတော့တော်တော်လေးအဆင်ပြေတဲ့အထက်မှာပါတယ်အဓိကကျွန်တော်တို့က Samsung ဆိုရင် Exynos စီနဲ့တွဲမြင်ပြီးတော့ battery life ကိုတိတ်ပြီးတော့မမျောလင့်ထားတာကြောင့်လည်းပါနိုင်တယ်အော်ပြီးတော့နောက်ထပ်တစ်ခုထည့်ပြောစရာကသူ့ရဲ့ speaker လေးတော်တော်လေးကိုမိုက်တယ်ကျွန်တော်တို့ပုံမှန် phone တစ်လုံး speaker ထက်အများကြီးပိုကောင်းပါတယ်ဒါကလည်းဒီ speaker ကိုသူတို့ထည့်စရာနေရာပိုရွာလို့လို့မြင်တယ် speaker ဟိုဘက်မှာတစ်ခုဒီဘက်မှာတစ်ခုဆိုတော့ game တွေဘာတွေဆော့မယ်ပဲထားပါတော့ဗောနော် game ဆော့မယ်ဆိုလို့ရှိရင် speaker ရှိတဲ့ဘက်ချင်းကိုမကင်နဲ့ဗောဒီဘက်ချင်းကနေကင်လိုက်ဘယ်ဘက်ရောညာဘက်ရောနှစ်ဖက်စလုံးက speaker ကိုကွယ်မနေတော့ဘူး front firing နေလောက်ကိုယ့်ရဲ့မျက်နှာကို right at your face အတန်းတော့လာမှာမဟုတ်ဘူးဆိုပေမဲ့ 90% သော front firing speaker တွေထက်တော့မှာ experience ကပိုကောင်းတယ်တခြားသော stereo speaker တွေအကုန်လုံးထက်အတန်းက balance ပိုဖြစ်တယ်ဘယ်ဘက်ကတရားထွင်ညာဘက်ကလည်းတရားထွက်တယ်အဲ့ချက်လေးတော်တော်မိုက်Galaxy Fold 2ဆိုတဲ့ဖုန်းက normal consumer တွေဝယ်သုံးသင့်တဲ့အနေအထားတစ်ခုကိုရောက်နေပြီလားဆိုတော့အဲ့ဒါကျတော့ပြောရခက်တယ်ဗျတက်ကိုအများကြီးစိတ်ဝင်စားတယ် Early Bird အနေနဲ့တုံးကြည့်ခြင်းနဲ့ဆိုလို့ရှိရင်တော့တော်တော်လေးကိုကောင်းတဲ့အနေအထားတစ်ခုကိုရောက်လာပြီ Galaxy Fold 1မှာတော့ဘယ်သူမှကင်ဖို့ recommend ပေးမှာမဟုတ်ဘူးကျွန်တော်အပွင့်လင်းဆုံးပြောတာဒါပေမဲ့ Fold 2မှာကျတော့တော်တော်များများသောသူကို recommend ပေးလို့ရလာနိုင်နေပြီ
အများကြီးပို့ပြီးတော့ finish product ဖြစ်သွားတယ်လို့ခံစားရတယ်။အများကြီးပို့ refine ဖြစ်သွားတယ် software error လေးတွေနည်းနည်းပါးပါးရှိနေသေးတယ်ဆိုပေမဲ့ဒါ software error ဖြစ်တဲ့အတွက်ဒါ fix လုပ်ပေးနိုင်လိမ့်မယ်လို့မျှော်လင့်တယ်။ hardware limitation ကြီးတွေအများကြီးမရှိနေတော့ဘူး။အရင်ကြီးပြော့ရဲလို့လည်းမခံစားရတော့ဘူးသူရဲ့ဈေး330ဆိုတဲ့ဟာကလည်းပုံမှန် flagship တစ်လုံးနဲ့အရန်ကြီးမကွာနေတော့ဘူးကွာတော့ကွာနေတယ်ဘာနှစ်ဆနီးပါတော့ကွာနေသေးတယ်ဒါပေမဲ့ at least အရင်ကလို့တော့အရန်ကြီး gap မများတော့ဘူးလို့မြင်တယ်ဘာလို့လဲဆိုတော့တော်တော် ultra flagship တွေကလည်းဈေးတွေက330ဝန်းကျင်နေဖြစ်လာပြီဆိုတော့ဈေးရဲ့၃ချိုးတစ်ချိုးလောက်ကိုပိုပေးလိုက်ရတယ်ဆိုတဲ့ဟာမျိုးလောက်ပဲကြံတော့တယ်ဗျာအခုကအားနည်းချက်လို့ပဲပြောရမှာလားပေါ့နော်သူကတစ်ကမ္ဘာလုံးမှာဒီတစ်မျိုးပဲထွက်တဲ့အတွက်ဒီကောင်တွေကဝမ်းဆင်းမဲ့ရပါတယ် multitasking ကောင်းကောင်းသုံးဖို့အတွက်လုပ်ထားတဲ့ device မှာ sim ကတကယ်ပဲဆိုင်လို့ရတယ်ဆိုတာနည်းနည်းတော့ ironic တော့ဖြစ်သားဗျ okay ဆိုတော့ဒီလောက်ဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့၃ရက်တာ galaxy z fold 2နဲ့ကျွန်တော်တို့ရဲ့ရင်မထက်ကခံစားချက်များတော့ပြီးပါပြီခင်ဗျားတို့ရောဒီ galaxy z fold 2ကိုဘယ်လိုမြင်လဲသူတိုးတက်လာတဲ့ rate ကိုရောဘယ်လိုသဘောရလဲ foldable တွေကကျွန်တော်ဖုန်းတွေရဲ့အနာဂတ်လို့ယူဆနိုင်ပြီလားယူဆနိုင်အောင်လို့စွမ်းဆောင်ပေးနေနိုင်ပြီလားပေါ့နော်ခင်ဗျားတို့အမြင်တွေကိုလည်းအောက်က comment တွေမှာလည်းဝင်ရေးပြသလို့ရပါတယ်ပြီးတော့ Z4 2နဲ့ပတ်သက်တဲ့တခြားသောမေးခွန်းတွေရှိတယ်ဆိုလို့ရှိရင်လည်း comment တွေမှာပဲတခြားလည်းဝင်ပြသလို့ရပါတယ် okay နောက်နေ့မှတွေ့တော့ပါ